你看你老家的，说了10年做了都起过。阿个乱说路，干大米个，没也ain't我。老板嘛，没说来送过来。人家龙马表装的时候，不大要难去洗了不？你们补了？怎么叫这东西都表来的？我叫你都没地方。你也来造，然后摸一摸，看一下。这个谁他来的？人家饮水家么哈，老板你们要来，我不谁开。我就。ဒါဆောင်းပွဲကျုပ်ပွဲလေးတွေပါတော့ဘူးဒီကြောက်လေးကကျွန်တော်တို့ကွမ်ကြည့်ရမှာအပြင်ကကြည်နေတွေ့မလားအတွင်းထဲမှာလည်းကြည်သွားရင်တော့မစိုးဘူးပေါ့ဗျာနော်ရန်လုံးဝပျောက်သွားမှဆိုတော့ပွင့်သားရောက်နိုင်ချေရှိတာပေါ့ဗျာဒီအခေါက်အောက်မှာတောက်သားလန်နိုင်မှုကိုကျွန်တော်တစ်ချက်ပြန်ပြီးမှခေါင်းကြည့်ရမှာဖြစ်တာဒါပေမဲ့ဘယ်တော့ပြောမလဲ30လောက်တော့ပြောမှာပဲလေဖြစ်သွားအောင်လို့ lucky 7လေးလုပ်ပေးမယ်မှန်တာတော့30လောက်မှန်းထားတာပဲပေါ့ဟုတ်ပါမယ်ဆိုခေါင်းကြည့်ချင်အောင်နော်တတိပြတော့ကျွန်တော်ရောင်းပေးလိုက်မယ်နော်ရင်မသေးရတစ်လုံးတော့ရှိတယ်ဆီရတော့တိတ်ကိုလှုပ်ချင်တယ်လောဘတိချာကြည့်လိုက်အောင်ကြောက်ကစားတယ်ဘာအဲ့ကြောက်ကိုတက်အောင်ဝင်လိုက်မယ်တချင်းအောင်ဆိုပြလိုက်မယ်အောင်တော့ဘာလို့လဲကျွန်တော်ကအင်ကနေထွက်လာကြရတကူကြီးတကားရကိုမှဒီလေလွင့်နေရင်လည်းခုဘွားကိုမနေရုံကန်ကျူးစားလာနေရတယ်你看你老家的，说了10年ကျော်လောက်တော့ရှိပြီပေါ့အမြင့်ဆုံးကြောက်လောက်အောင်ပြီလေတရားဝင်းကျင်တော့ပါဝေးဝေးမှတစ်ခါအောင်လားဆိုတော့စားလိုက်တောက်လိုက်ပြောက်လိုက်ငတ်တော့ငတ်မသွားဘူးမလဲပြေးပြေးလေးလေးဒီလူလေးပဲစားသွားလာနေအိမ်ကတော့ဒီမြောက်လားဟာရတော့မတော့ရဲတဲ့နောက်ပိုင်းမှာအမေဆိုလဲဆုံးသွားတာပဲမပြန်နိုင်ဘူးလေကားကလည်းဈေးကြီးရမန္တလေးဆိုတော့အခုချင်းဆိုကြအောင်ကြောက်လေးဟင်ကြည့်လိုက်ပါလားချင်းဆိုတာကြိုက်ရင်ကြောက်ကဝင်လို့ရတယ်ကျွန်တော်ဒါဝါသနာပါတာမဖြစ်တာလို့ဒါကြီးအလုပ်ကိုလုပ်နေရတာအဲစူပြမယ်ဗျာနော်လောကရဲ့လမ်းများပေါ်ရှောင်းသွားရင်နဲ့မောဖန်နွမ်းနေလုံးသားကလွန်စွလို့ကန်တာမီရဲ့အမေရဲ့အိမ်ကိုရတော့ပါပြီလောတာဗောအိမ်ကိုကြောက်လောတာဗောနော်ဘယ်လိုဆိုကဲအဲ့တော့ကြောက်မယ်နော်ကြောက်ပါလိမ့်အိမ်ထဲကဘူးမှမခွဲချင်ကြောက်တယ်ဒီလိုပဲရှာခုခါနေရဘေးကအမြဆုံးပဲတော့ဘယ်ကြောဖြစ်မလဲကိုစင်စီမျိုးချောင်းနေရခိုင်လေးတော့မဆိုးဘူးဗျအနာကျိုးကလည်းအဲ့လောက်မမြင်ရဘူးဗျလူတန်းတော့မှန်ခဲ့ပြီဝိတ်လေးလည်းစီးခဲ့ပြီဆိုရှင်ကြောက်ရမ်းလေးကတော့ငြိမ်တယ်လို့ပြောမှာအကောင်မျိုးလည်းဖြစ်နိုင်တယ်လို့အခေါင်မျိုးလည်းဖြစ်နိုင်တယ်ပြီးလို့ရှိရင်လည်းသူကတဆန်းလည်းဖြစ်နိုင်တယ်လို့အမျိုးမျိုးကျွန်တော်ခေါင်းလို့ရတာပေါ့ခွေးရိုးပိုင်တောက်စီကြောက်တာကောင်းတယ်ဒီလိုလည်းကျွန်တော်အများကြီးမပြောဘူးတော့ချမလဲ3သိန်းလောက်ဆိုရောင်းပေးလိုက်မယ်လို့3သိန်းလောက်ကြိုက်တယ်ဗျာနည်းနည်းတော့တိုးပါအောင်3သိန်းလို့လိုက်နော်ဒီ3သိန်းရောင်းပေးလိုက်မယ်နော်ရန်ကောင်းတယ်ပြောလို့တော့မရနိုင်ဘူးပေါ့ဗျာနော်ရေမဆေးလေးဖြစ်တယ်ဆိုတော့လို့ရှိရင်လည်းရန်ကောင်းလေးကဒီမှာကြည့်လုံးချစ်နေတာဗျာဒီမှာတော့ဝယ်တော်တယ်နော်ချစ်ကလေးပေါ့ကောင်းလောက်နေရောင်းဝင်ကဲဒီဟာကတော့အမြင်ပေါ့ဗျာနော်တွင်းထဲမှာဒီကြောက်သားပြောင်းလဲမှုအပွင့်သားတစ်ခုခေါင်းလို့ရမယ့်အနေထားမျိုးထဲမှာရှိတယ်ဆိုတော့ကြောင့်9သိန်းနဲ့ဝယ်ခဲ့ရတာဖြစ်တာပေါ့ဗျာနော်အခေါက်မျိုးဆိုတော့အတွင်းသားလန်သွားရင်စားမယ်နောက်ဒီမှာဒီရေမဆေးကတော့3သိန်းဖြတ်လိုက်လို့အထဲမှာအချက်တန်းဝင်မလားဒါမှမဟုတ်ပတိတန်းဝင်မလားအဲ့ဒါကိုအဓိကခေါင်းရမယ်ကြောက်စီကြောက်သားညှို့မဲသွားရင်တော့စားမယ်ရေမဆေးဆိုတာမျိုးကတော့ဆန်လည်းဆန်သွားနိုင်တယ်ကျွန်းလည်းကျွတ်သွားနိုင်တယ်ဒီမန်းတစ်ခုလည်းပါသွားလို့ရှိရင်တော့ဒါကန်တရားပေါ့ဗျာကျွန်တော်ရေမဆေးကတော့၄လုံးဒါမှမဟုတ်အမြင်လိုင်းတစ်ခုကို9သိန်းလေးနဲ့အသားတန်းလေးကိုကြိုက်နေတတ်တယ်ဆိုလို့ရှိရင်လည်းကျွန်တော်ကိုဆက်သွယ်လိုက်ပေါ့ဗျာ